တခါတော့ကဘာယာနတီတိုင်းပြည်မှာဘယင်းနှင့်မိဖုရားမှာသမီးတော်လေးတစ်ပါးရှိတဲ့အဲ့ဒီသမီးတော်လေးကအလွန်လှပသူတစ်ယောက်ဖြစ်ပြီးမာနကြီးသူလည်းဖြစ်တာပေါ့တရက်မှာပုံနာတစ်ပါးကမင်းသမီးကံကြမ္မာကိုပြောပြလိုက်တယ်မင်းသမီးကကြီးပြင်းလာသောအခါဖားတကောင်ကိုလက်ထပ်လိုက်ရမယ်လို့ပြောလိုက်တော့ဘယင်းနဲ့မိဖုရားကလုံးဝလက်မခံနိုင်ခဲ့ဘူးတနေ့မှာမင်းသမီးလေးကတောရဲကိုရောက်တော့အဖိုးအိုနဲ့တွေ့တဲ့အချိန်မသေးနိုင်တဲ့စွမ်းအားကိုရှာနေတာလို့ပြောလိုက်တာပေါ့အဲ့ဒီအချိန်အဖိုးအိုကမင်းသမီးမသေးနိုင်တဲ့စွမ်းအားကိုလိုချင်နေဆိုရင်ရှေးဟောင်းရင်နဲ့ဖျားရဲ့စုကိုပေးနိုင်တဲ့ဖားကိုရှားလိုက်မယ်လို့ပြောလိုက်တယ်အဲ့ဒီလိုနဲ့မင်းသမီးလေးကကန်နာလေးကိုရောက်တော့အပြာရောင်မျက်လုံးများနဲ့တောက်ပနေသောဖားလေးတစ်ကောင်ကိုတွေ့လိုက်ရတယ်ဒါကတာမန်ဖားမဟုတ်ဘူးအဲ့ဒီဖားကမသေးနိုင်တဲ့စွမ်းအားတွေပေးနိုင်လိမ့်မယ်ဟုပြောပြီးဖားစီသွားတောင်းလိုက်တာပေါ့ဖားလေးကငါ့ရဲ့စွမ်းအားတွေကိုမင်းကိုပေးမယ်ဒါပေမဲ့ငါ့ကိုမင်းရဲ့ခင်ပွန်းအဖြစ်လက်ခံရလိမ့်မယ်ဟုပြောတော့မင်းသမီးလေးကဒီဖားတစ်ကောင်ကငါခင်ပွန်းဘရောမှမဖြစ်နိုင်ဘူးလို့ပြောပြီးနန်းတော်သို့ပြန်လာခဲ့တယ်ညအချိန်ရောက်တော့မင်းသမီးလေးရဲ့အိတ်ဆောင်အတွင်း၌အပြာရောင်ရည်များရုတ်တရက်ပေါ်လာပြီးအဲ့ဒီအချိန်ဖားကမင်းဟာလောဘကြောင့်ကိုယ်ကံကြမ္မာကိုကြောခိုင်းခဲ့တယ်အခုမင်းကငါ့ကိုမင်းရဲ့ခင်ပွန်းဖြစ်လက်မခံဘူးဆိုရင်မင်းရဲ့လူပုံစံလည်းရှိတော့မှာမဟုတ်ဘူးလို့ပြောလိုက်ပြီးခဏအကြာမှာမင်းသမီးရဲ့ခန္ဓာကိုယ်ကဖားခန္ဓာကိုယ်ဖြစ်ပြောင်းလဲသွားခဲ့ပြီးသူမ၏ဦးခေါင်းသာလူပုံစံအဖြစ်ကျန်တော့တာပေါ့မင်းသမီးကကျမကိုလူပုံစံဖြစ်အောင်ပြန်လုပ်ပေးပါလို့ငိုယိုအော်ဟစ်တော်လဲဖားကပျောက်ကွယ်သွားပြီးရေများလဲခန်းချောက်သွားတာပေါ့ဘယင်းနဲ့မိဖုရားလဲသမီးတော်၏ပုံစံပြောင်းလဲမှုကိုမြင်လိုက်ရသောအခါထိတ်လန့်သွားကြတာပေါ့မော်စီယာနဲ့ကုသတော့လေသူမရဲ့ပုံစံကအရင်တိုင်းပဲဖြစ်နေတယ်အဲ့ဒီအချိန်မင်းသမီးလေးသည်ဖားကသာသူမကိုကယ်တင်နိုင်ပြီဆိုတာနားလည်သွားတော့တာပေါ့နောက်တစ်နေ့မှာမင်းသမီးလေးကဖားရှိရာရေကန်သို့ပြန်သွားပြီးကျမမှားသွားပါတယ်ကျမလက်ထပ်ဖို့အစင်းသိမ်းဖြစ်နေပါပြီကျမကိုအရင်လူအတိုင်းပြန်ဖြစ်အောင်လုပ်ပေးပါလို့ပြောတော်လေဖားကသူမဖခင်ထံမှခွင့်ပြုချက်ယူရန်လိုကြောင်းပြောလိုက်တယ်နန်းတော်သို့ရောက်သောအခါဘုရင်ကဖားနဲ့လက်ထပ်ခြင်းကိုပြင်းပြင်းထန်ထန်ကန့်ကွက်ခဲ့တော့တာပေါ့မင်းသမီးကဖားကိုလက်မထက်ရပါကကိုယ့်ကိုယ်တတ်သိမည်ဟုဘုရင်ကြီးကိုပြောလိုက်တယ်ထို့အပြင်ဖားကိုဘုရင်အဖြစ်ခန့်အပ်ရန်တောင်းဆိုခဲ့တယ်သူမ၏အသက်ကိုစိုးရိမ်သောကြောင့်ဘုရင်ကဝမ်းနည်းစွာဖြင့်လက်ခံခဲ့ရပြီးဖားကိုဘုရင်အဖြစ်ကြော်ညာခဲ့တယ်မူးမတ်တွေကဘုရင်ကိုရီမောလောင်ပြောင်ခဲ့ကြတာပေါ့ဖားသည်ရာဇပလင်ပေါ်ထိုင်ပြီးတဲ့နောက်မင်းသမီးကိုမင်းဂရိအတိုင်းလုပ်ခဲ့တယ်ဒါကြောင့်အခုမင်းကလူသားတဦးဖြစ်လုံးဝပြန်ပြောင်းသွားလိမ့်မယ်လို့ပြောပြလိုက်ပြီးသူ့ရဲ့မော်တက်ကိုတုံးလိုက်ရာမင်းသမီးလေးကလူသားပုံစံဖြစ်ပြောင်းလဲသွားတော့တယ်ဘယင်ကသူ့သမီးတော်ကိုဖားနဲ့လက်ထပ်ပွဲပြုလုပ်ရန်အမိန့်ပေးလိုက်တယ်ရန်အနှဲငယ်ကြတော့သူမသည်ဖားဘယင်ကိုတကယ်ချစ်မိနေသည်ကိုသိလာရတယ်အဲ့ဒီအချိန်ဖားဘယင်ကလည်းငါမင်းကိုတကယ်ချစ်တယ်မင်းရဲ့ဆန္ဒကိုဖြည့်ဆည်းပေးဖို့ဘာမဆိုလုပ်နိုင်တယ်ဟုပြန်ဖြေလိုက်တယ်ထိုအချိန်တွင်မင်းသမီးကိုတတ်ရန်ကြိုးပမ်းသောစစ်တီတော်တဦးပေါ်လာရာဖားကမင်းသမီးကိုကာဝယ်ပေးလိုက်ပြီးမင်းသမီးငါမင်းကိုဂရိပေးခဲ့တဲ့အတိုင်းငါရဲ့စွမ်းအားတွေအားလုံးပေးဖို့ချိန်တန်ပြီလို့ပြောပြီးခဏအကြာမှာဖား၏စွမ်းအားများအားလုံးသည်မင်းသမီးရဲ့ခန္ဓာကိုယ်ထဲကိုရောက်သွားပြီးမသိနိုင်သောသူဖြစ်လာစေခဲ့တော့တာပေါ့ဖား၏ခန္ဓာကိုယ်ကအလင်းရောင်နဲ့အတူပျောက်ကွယ်သွားပြီးမင်းသမီးကလည်းမိဖုရားတစ်ပါးအဖြစ်ပျော်ရွှင်စွာအသက်ရှင်နေထိုင်သွားပါတော့တယ်ပုံမြင်လေးကိုအဆုံးထိနားထောင်ပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်